lan pit da lo wa pya ai wa le chaw bo a yi ba do pya ni ga wit bi cross so a bi go chaw aw te ko ko te li wo pat pat lai de thi ga di pwe aw bo yee ji de a me lo ni da ma shi ye kai sa ma shi u sa cha ma twa ni me so de ha le ja de a ri ha le ja yin le ta dai tha bi go wan ne wan ne de တကယ်ကျေးဇူးတွေတင်တယ်မင်္ဂလာပါโอเคအဲ့တော့ဒါညီလေးအရင်ဆုံးကိုကိုမိတ်ဆက်ပေးပါโอเคကျွန်တော်နာမည်ကိုကျော်ယူပါခင်ကောရာကောလန်စစ်ကြောင်းတင်ပါတောင်းထားဆောင်ပြပါဒါတမျိုးထင်ပါဆိုလို့ဒါကျွန်တော်မမေးခင်ပါเนาะမမေးခင်ကျွန်တော်ဒါကျွန်တော်ညီဒီဒီကျော်ယူရပါเนาะအခုမျက်မှန်တက်တာစိုက်များနေရမဟုတ်ဘူးမျက်လုံးနေနာနေရပါเนาะမျက်လုံးနေနာနေတာကျွန်တော်ကလည်းမေးသွားခြင်းနဲ့ဆိုလို့ဒါသူကမျက်မှန်နဲ့တက်ထားပြီးတော့ကျွန်တော်ဖြေတာပါเนาะအတိကကျွန်တော်ပါမျက်စိကူးမှလည်းဆိုးတယ်ပါเนาะအဲ့လိုမျိုးသူမျက်လုံးကြီးရဲနေလို့အဲ့ဒါလေးပြီးကြပြီပါတကယ်တော့လူကချောပြီးသားပါပေါ့နော်လူကဒီရဲ့မျက်မှန်မှာပါလဲချောပြီးသားပါအဲ့တော့အခုဒီဒေါ်လာရေးကိုပါဝင်ပြစ်ခဲ့တဲ့အဓိကတွန်းအားပါအဓိကဒီဒေါ်လာရေးဆိုတာထက်ပေါ့နော်လက်နက်ကင်ဒေါ်လာရေးအဲဆန္ဒပြခဲ့တဲ့ဟာတွေရှိမယ်အဲ့ညာနေမှာတဆင့်ပေါ့နော်လက်နက်ကင်ပြီးတော့ပြန်တိုက်မယ်ဆိုတော့ဆုံးဖြတ်ချက်မျိုးချရလောက်တဲ့အထိတွန်းအားဘာဖြစ်မလဲ2021နှစ်လပိုင်းတရနေပါတော့စပြီးအာနာတိန်နေလည်းမရှိမသိဘူးဘာကြောင့်တိန်တာလဲဘာလဲကိုလဲဒီကျွန်တော်က88ကိုဘောင်းညမအားလို့တီးရတယ်မပါလေမပါတော့နိုင်ငံကြောင်းစိတ်မလောက်တော့တိန်နေလို့ပါညာအဲ့မှာသူတို့ရဲ့စောက်ကြောင်းညာတင်ပြီးတည်နေပြီဘာမကောင်းဘူးလဲဘာမဟုတ်ဘူးလဲဘာညာလည်းအကုန်တည်နေပြီအဲ့ထည့်တယ်မှာမမညာ9ရက်2လပိုင်းဟွာရှင်မှာအုတ်ချုပ်မှုထားရှင်မှာထပြီးတော့စာထွက်ပြရဘူးဘောင်းထွက်နေဘူးတဲ့ရှင်မှာစာထွက်ပြရပြီးတော့တတိယပါဝင်ပြတာပေါ့လေးလပိုင်းကကျွန်တော်တိတ်မကြောက်တပတ်နေရကျွန်တော်ခဲရပဲနည်းနည်းသူခြေစားလက်စားလေးကြံခဲ့တော့ဖမ်းမိရဲ့ချေဖြစ်တော့ကျွန်တော်အကောင်လေးကိုလုံးရောက်ဆက်ဆက်ကြောဖမ်းမိပါတယ်အဲ့ချိန်မှာပါကျွန်တော်ကြောက်လွတ်တယ်လွတ်တယ်ဆိုတာလည်းကျွန်တော်ကောင်းခဲ့တဲ့အဲ့ဒီပါဝါရဲ့ထဲကကျွန်တော်ညီကျွန်တော်ရှိရအောင်သူတူးပြီးရမပြောဘူးဘာဖြစ်ဆိုတော့ကျွန်တော်ကုလားနေတောင်းယူမပမပအောင်ဆုံးခေါ်လာဆိုတော့ကျွန်တော်ရှိရနေရလဲဒီကောင်ကြီးတည်ရပုံတဲ့နေရဒီကောင်ကြီးတူတူပဲဒါပေမဲ့ဒီကောင်ကြီးတော့မိွားတယ်မိရဲ့ချိန်မှာကျွန်တော်ပုံရတာဒီကောင်လှမ်းမြင်ရတယ်။မာလဲသူ့ကိုထိုးနေမိရဲ့ထထိုးရဲ့သူအဲ့လိုရိုက်နှက်ပြီးတော့ဒင်းရထုတယ်ကျွန်တော်အတိုင်ကြားနေရတယ်။လုံးဝတစ်စက်မှမဖြေပါဘူး။အဲ့ဒီဒီနေ့လေးတည်းကျွန်တော်ပြန်လုံးမယ်ဆိုပြီးတော့ကျွန်တော်တန်းတန်းတက်တယ်။ဒီကင်မီနီတောင်မနာကိုရောက်လာတယ်ငါဘိုင်းမှာပဲကျွန်တော်ရောက်အောင်ရှော်ပါဖြစ်တယ်။ဖြစ်ပြီးတော့ကျွန်တော်တောင်မနာကိုရောက်လာတယ်။ဆက်သားရောက်လာတယ်ရောက်လာပြီးတော့ဒီလေးကိုမျိုးစပြီးတော့6လပိုင်းပါစရောက်လာတယ်။အဲ့တော့ဒါကတော့ဒါတောင်ပိုင်းနဲ့ကိုရောက်လာတဲ့အချိန်ပေါ့နော်တောင်ပိုင်းမှာလက်နက်ကင်မို့အတွက်ကိုရွေးချယ်ပြီးတော့တိုက်ခိုက်မယ်ဆိုပြီးရောက်လာတဲ့အချိန်တွေပေါ့အဲ့တော့အဲတကယ်ရောက်လာတဲ့အချိန်မှာရောကိုထင်ထားသလိုမျိုးဟိုပါပေါ့နော်ဟိုအဆင်ပြေပြေချောချောမွေ့မွေ့ဖြစ်ရလားဘလို့ခက်ခဲတွေကြုံရလဲအာကြုံရတဲ့ခက်ခဲရောထင်တာထက်ကိုကျွန်တော်မထင်ပါဘူးအလောက်ထိဆိုးဆိုးမွေ့မွေ့ရောက်လာမလို့မထင်ဘူးကားငှားလာတာပေါ့ကားငှားလာတော့မိသားစုရှိရောကျွန်တော်ရှိရောဒီလိုလူကြီးကြတော့ Facebook ကားကြီးပိုင်းနဲ့ငှားလာကျွန်တော်ကြောက်ကန်ကောင်းကျင်တော့စေကုစေကန်ကုနေတဲ့မိသားစုနဲ့ရောက်သွားတော့အမိုင်းတလာလောက်တောင်းတင်နေရဲ့အချိန်မှာဘူတာဘောဘူရလမ်းပြီးခေါ်တယ်ငါဒီမှာခေါ်ရမယ်လာခဲ့လေဆိုကျွန်တော်အမိုင်းရအဆက်တွေရောက်အဆက်တွေရောက်သွားလဲဆိုတာကျွန်တော်အိမ်ကကျွန်တော်လှမ်းခေါ်တာဈာကန်ကစကန်တစ်ခုရှိရဲ့ PD ရဲ့တန်တန်ပေးဖို့မဟုတ်ဘူးသူစီမှာထားပြီးတော့ဒွင်ရမြောင်းအောင်လုပ်တာဘာရောကျွန်တော်မသိဘူးဗျာတောင်ဝဲကိုသူစီကခေါ်ဖို့ဒါပေမဲ့သူစကန်ရောက်တဲ့အချိန်မှာကျွန်တော်မခေါ်ကျွန်တော်အဲ့အချိန်မှာလူပြည့်နေရဲ့ဘာညာပြောတဲ့အချိန်မှာဘိုးကြီးကကြားတာဗောကြားတာကျွန်တော်တို့တခါမှမြုပ်လည်းမမြင်ဘူးကျွန်တော်ဘယ်ဟာဘယ်ဟာလာလည်းမသိဘူးဘလူဘယ်ဝါမဲလည်းမသိဘူးအဖြူလာမဲလည်းမသိဘူးအဲဟောလည်းသူလည်းမမေးဘူးရောက်တဲ့အချိန်မှာကျွန်တော်ခေါ်တယ်ကျွန်တော်တို့မှတ်မှတ်ရကျွန်တော်တို့လေးယောက်ကျွန်တော်ပေါ်လိုက်အခုကြောက်သွားတဲ့ကျွန်တော်ရဲ့အကိုရဲဘော်ကြီးဆိုတာလည်းကျွန်တော်ရဲ့အဲ့ဒါတူတူရောက်လာတဲ့တယောက်ပဲတယောက်ပဲကျွန်တော်ခေါ်တော့ရဲပေါ်ပြီပေါ့အခုကကြာပါပဲသူလေးယောက်နဲ့ကျွန်တော်ရောက်လာတော့ရောက်လာချာဘူရက်ခေါ်ပြီးတော့သူစကားမှာနေရောတပတ်လောက်လုံးဝသူလုံးဝဘယ်လိုပြောမလဲကျွန်တော်ထင်တာတူတူဗျကျွန်တော်ရင်ရဲဆိုးဝင်တော့လုံးဘူဝဖြစ်မတူတူကို့ပြောမယ်အဖွဲစီးနဲ့ကျွန်တော်မတော်တယ်ဘူးမတော်တယ်ဘူးဆိုတော့ I don't know ကို့အေးစိနေရအာယုံအများကြီးကိစ္စကိုမလုပ်ချင်ဘူးဗျအရင်ကကို့အေးစိကို့လို့ကိုလုံပြီးတော့ကို့စီပွားရေးကိုရှာပဲဒါပေမဲ့ပေါင်းတဲ့ဆက်ဆံရေးဘိုင်းမှာပေါင်းတဲ့ဆက်ဆံရေးသူအာယုံတော့ဟာမခံချင်ဘူးဒါပေမဲ့အဲ့ရောက်တော့လူရဲ့ပေါင်းတဲ့လာလာရဲ့အဖွဲစီးရဲ့သဘောတဘောကလည်းတည်လာရဲ့အဲ့မှရင်တနန်းပူမပူတည်ဘူးသူကိုယ်တိုင်အဲ့မှရင်ကို့အရင်တက်ခဲ့တဲ့ဒီညီကိုရေတရားကြီးပြန်တင်ပေးတယ်လောကရုံကြီးကြီးဘာကောင်းမှမဟုတ်တဲ့ကောင်ဟိုဗျာအရှင်ဘယ်မဟုတ်တဲ့ကောင်ဆိုတာဖြူလာမဲလာမသိတဲ့ကောင်ကိုရုံကြီးကြီးနဲ့စခန်းကိုခေါ်ထားပြီးတော့သူတာသမီတဖွဲ့ဗျာကျွေးတယ်စစ်တဘောတဘောကိုတင်ပြရတယ်အများနဲ့ဆုံးပါရဲ့ကျွန်တော်မမရဲဆုံးမလာတက်ခံလာဆိုရင်တရင်အဲ့တရင်ကြုံပါဘူးဘူကြီးဆုံးမလာညဘက်ထိ
နိုင်ငံရေးတော်လိုင်းလှုပ်လို့မယ်ဆိုရင်ငါကနိုင်ငံရေးတော့မဟုတ်ဘူးတော်လိုင်းလှုပ်မယ်ဆိုရင်အချက်လေးချက်ကိုချောင်းအဲ့ဒီအချက်လေးချက်ဟိုဆွဲလေးချက်ကိုချောင်းပေါ့အဲ့ဒီဆွဲလေးချက်လုံးမျိုးတော်လိုင်းဖြစ်ပြီးပါတီဆွဲပုဂ္ဂိုလ်ဆွဲလူမျိုးဆွဲပါတိုင်းဆွဲအဲ့ဒီဆွဲလေးမျိုးကိုချောင်းအဲ့ဒီမျိုးတော်လိုင်းတော်မှာတကယ်ပြတာပြီအဲ့ဒီလေးမျိုးတွေကတစ်ခုနဲ့မျိုးညီဆုံးပြီဆိုရင်လုံးဝတော်လိုင်းတော်မှာမဟုတ်တော့ဘူးအများနဲ့ဆုံးမှလည်းအဲ့လိုအဲ့လေးချက်ပဲလုံးမျိုးတော်လိုင်းတော်မှာတကယ်ပြတာချင်းဘာညာလုံးဝဗျာအဲ့ချက်တော့ तू ကအဲ့ဒီ channel ကိုသူခေါင်းဆောင်ကောင်းပြီးသားရယ်သူ့ကိုတကယ်ကိုအကိုလိုအဖေလိုတပည့်လေးသားရတယ်နောက်ပိုင်းကျတော့သူတကယ်တိုက်ပွဲကြီးပါကြီးစဖြစ်တဲ့ချိန်မှာလုံးဝရှေ့ဆုံးဝကြီးတကယ်သူရဲဘော်ကိုရောက်အောင်ခဲ့တဲ့အချက်တွေပေါ့နံပါတ်1ကတော့လုံးဝသူကိုချင်းစာမှုရှိရယ်ဗျာသူဒီလူငယ်ကြီးသူကိုယ်တိုင်လူငယ်ပဲအဲ့လူငယ်ရဲ့ဖြစ်တည်မှုကိုသူဟိုလုံးဝလူရမယ်စကားသာခွေးနေရှင်းမယ်ဆိုရင်အာနာကြီးမပြဘူးဗျာလုံးဝသူလည်းလက်ချောင်းညူနေရယ်သူနားလည်းအများကြီးပေးရယ်အဲ့လိုမျိုးရယ်အဲ့ချိန်အဲ့ဒီမမရရ9လပိုင်း10လပိုင်းကျော်ပုံစံကစရောက်တယ်။ရောက်ပြီးတော့10လပိုင်းကျော်လေးကောတိုက်ပွဲစဖြစ်တယ်။အဲ့ချိန်ပြီးတော့နောက်ပိုင်း10လပိုင်း2လပိုင်း3လပိုင်း4လပိုင်းကြီးပွဲကြီးအများကြီးထဲမှာမှာပူကြီးရဲ့မမရရဆိုရင်တော့အဲ့ဒီအိမ်ချုပ်ပြီးတော့တီဘောဘူးပွဲမှာသူလက်ထီနေပြီ။အဲ့အယူသူလုံးဝနောက်ပြန်မဆုတ်ဘဲနဲ့စစ်တောင်းမှုအနေနဲ့နောက်ပြန်မဆုတ်ဘဲနဲ့ခြေစုံရရောသူ့လူကြီးရောက်အောင်ကဲထုတ်လိုက်ချက်အဲ့ဒီချက်တွေတော့ခုချိန်ကြီးကျွန်တော်ရှိနေရပေါ့ပြောဆိုအမတ်တရားပေါ့နော်အမတ်တရားပဲဒါကတော့ဒါခက်ခဲတွေအများကြီးကြုံရပေါ့နော်တကယ်တိုက်ပွဲဝင်ရင်လို့လာတယ်ရောက်လာတဲ့အချိန်မှာကိုထင်သားသလိုမဟုတ်တာတွေအများကြီးတွေ့တယ်အဖွဲပေါင်း16,000လည်းတွေ့တယ်ဒီကြားထဲမှာပေါ့နော်လုံးဝစိတ်သက်မကြပဲနဲ့လက်လျှော့သွားတာမျိုးတော့မရှိခဲ့ဘူးဒါကြောင့်မို့လို့လည်းအခုလိုမျိုးဒါဘွေးတာဘွဲ့ဒါခုနလိုအဲခိုယူခြင်းဖေးမှခြင်းလက်တွဲခေါ်ခြင်းဆိုတဲ့ပုံစံမျိုးရင်းနဲ့အတူတူရှိခဲ့ကြတယ်ပေါ့နော်အဲအကြောင်းလို့လည်းလက်ရှိအချိန်ထိတော်လည်းမှာပါဝင်ဖြစ်နေတယ်ပေါ့နော်အဲကြတော့ဒါကတော့ဒါဂျုံလုံးဒါဘွေးတာဘောကြောင့်ပြောတယ်ဒါသူ့သဘောကျတဲ့အချက်တွေပေါ့နော်အဲအဲ့လိုမျိုးတွေ့ရတဲ့အချိန်မှာလည်းအော်တကယ်ဒီလိုကောင်းဆောင်နေငါတို့ဘက်မှာရှိနေတာမအောင်စရာအကြောင်းကိုမရှိဘူးဆိုတော့စိတ်မျိုးလည်းခံစားမိရပေါ့နော်အဲတော့အခုဒါကတော့ဒါတစ်ပိုင်းပေါ့နော်အခုဒီတိုက်ပွဲတွေဝင်လာတဲ့ခါမှာတိုက်ပွဲတွေအခုတိုက်ပွဲဝင်လာတဲ့အခုများလာတယ်များလာတယ်ဆိုတော့အဲ့ထဲမှာမမရဖြစ်တာမျိုးတွေပေါ့နော်မမရဖြစ်တဲ့မတရားတွေပဲဖြစ်ဖြစ်ပါတော့အချို့လဲဒါအခုချိန်မှသာရည်စရာမောစရာမှတ်ရစရာနေနဲ့ပြောတာအဲ့တုန်းကတော့တေးရှင်ရေးဆိုရဲကြုံရတာလည်းရှိမှာပေါ့နော်အဲ့လိုဟာမျိုးတွေကပြောစင်တာမျိုးရှိအားရှိရယ်ရှိခဲ့ဆိုတာပွဲပေါင်းကျွန်တော်အခုဟိုဒါကျွန်တော်နေတယ်ပေါ့နော်ကျွန်တော်အခုချိန်ကြီးကျွန်တော်သူကဖြစ်ခဲ့ channel တွေဆိုတော့ပုံများမှာပေါ့ channel တွေကြောင့်တခုအောင်စရာစစ်ကြောင်းတွေတိုက်နေကြတော့ကျွန်တော်နေတယ်ပြောပါဆိုရင်မှတ်မှတ်ရဖြစ်ဖို့ဆိုရင်ရောဒီပထမဆုံး 4K ကိုတိုက်ပြီးတော့ကျွန်တော်တို့ကလည်းတိုက်ရဲအချိန်တခုကြောက်လည်းနဲ့အင်အားမမျှတဲ့အချိန်ကြောက်ပြန်ဆုပ်ပေးရတယ်အဲ့ဒီမှာကော့ခရိတ်ကိုဝင်တိုက်တယ်အဲ့ချိန်မှာဖျံကုတ်တူပွဲဆိုရရှိတယ်ဖျံကုံပွဲဆိုမမရကအဲ့ဒီခုံကအယောက်60လောက်ရှိရယ်လုံကအင်အားကြီးကုံလက်နက်တွေလည်းအပြည့်စုံရှိရယ်အဲ့ဒါကိုအဲ့ဒီဘိုးကြီးကလည်းမသိဘူးအင်အားလည်းလုံကလူကဆောင်းရီထနေတဲ့အချိန်ပြင်မဲ့ခတ်မဲ့ထမဲ့အခွေးကိုဖျက်မဲ့ဘာလို့ပူပူနွေးနွေးလေးကိကိုတိုက်ပွဲကိုစနှွဲရဆိုတော့လက်တွေကရားရတယ်အဲ့ချိန်မှာဘူးမသိဘူးဘူးမိတ်လည်းမပေါ့ဘူးနေမြေခံတက်တစ်ခုကကျွန်တော်ကလာစောထုတ်ပေါ့မင်းတို့တိုက်ရဲကောင်တွေလိုက်ခဲ17ရောက်ဆိုတော့ဟာဘယ်ပြောကောင်းမလဲလာထားပါဘောကိုကခြေစုံဥဆောင်ပြီးတော့ဟိုကျွန်တော်လည်းကျွန်တော်လည်းပိုင်းညာဆိုကျွန်တော်17ရောက်ပါဝါပါဝါရဲ့အချိန်ညာဘက်ကြီး29နိုင်ထူအခွေးကောင်အောက်ကိုတွားတော့အဲလမ်းကိုလည်းမမှတ်မိဘူးဘယ်လမ်းကြီးခေါ်သွားလို့လည်းမသိဘူးအဲ့မှာကျွန်တော်အခွေးကောင်အောက်ကိုဝိုင်းထားတော့ပေါ့မှန်တယ်ဝိုင်းတာတိုက်ဖို့စီမရှိဘူး17ရောက်ထိုင်နေလုံးဝအခွေးကောင်တိုက်ဖို့စီမရှိဘူးအဲ့မှာကျွန်တော်ကဘာလဲဆိုတာလည်းမပြောပြဘူးမတညာလုံးစောင်းနေပဲကြီးတဲ့ဖြစ်ချမ်းနေတယ်လုံးဝဟိုတညာလုံးဘူးမှလည်းမအေးရဘူး၄နာရီခွဲ၅နာရီခွဲလောက်ကြာမှကြည်တာလုံးဝကိုယ်အိတ်နေနေရမတော်တဆဆက်ကဆဆင်းလာတယ်ဖြစ်ဖြစ်ကားလာတယ်ဖြစ်ကိုယ်တက်ကြိတ်နေတဲ့အနေထားလို့ရှိတယ်ကားလမ်းမကြီးပါဘူးအိတ်နေတာကျွန်တော်ကအဲ့လိုကားလမ်းမကြီးအိတ်နေတာအင်းကလည်း၅နာရီခွဲ၆နာရီလည်းထိုးလဲချိုးလဲချတော့လုံးဝအဲ့ဟာကာကင်းပဲကျွန်တော်ကကာကင်းပြီးရင်ကျွန်တော်ပြန်ဆုပ်ရုံပဲအဲ့ဒါကိုတယောက်မျက်နှာတယောက်ကြည်ရဘလို့မိမောင်ပါဘူးဆိုကြရင်တော့အဲ့ဒီနေမြေကန်ဥဆောင်တဲ့လူကလည်းသူ့ညီကအဲကောင်ကတက်ထွားဖြစ်အောင်ကကြောက်သွားတယ်။သူကလည်းလုံးဝအဲ့မှာစိတ်တရှိတယ်။တယောက်မျက်နှာတယောက်လုံးဝစစ်တယောက်လုံးဝတန်းကြီးကြည့်ရောဘလူးမမမပါဘူးအဲကောင်ကမပါဘဲနဲ့စစ်တယောက်တန်းကြီးကြည့်ရောမျက်စာကြီးပြစ်ကြတာတက်မလား။ဘာညာဆိုတော့ကောင်ကမျက်စာကြီးပြစ်ပြီးချောက်သွားဆိုတော့ဒီကောင်ကတိရကျွန်တော်အောက်မှာညာဘက်ညာတဲ့ထက်အော်ဆဲနေတာ။ဟာလုံးဝဒါကြီးကတော့ပါလေအဲ့လိုမျိုးအမေနဲ့ဂိုင်ဆဲငါနဲ့ဂိုင်ဆဲပြီးတော့မင်းတို့အောက်မှာဖြစ်ရဘာညာတိရဒါချင်းတက်ခဲ့ဘာညာဆိုတနားကြီးပြစ်ဖောက်နေပြီ။အဲညနေတည်းကတော့တည်နေမနေ့ပိုင်းကျတော့6နာရီကျော်လုံးဝတိတ်ဆိတ်နေပြီးတော့တောင်းမြလာတောက်ကြည့်ပြီးတက်မလာဆိုတော့တက်ချလိုက်တာ7ရက်လောက်လုံးဝကျွန်တော်တို့ viewer အတိုင်းပြနေရာကြီးယူပြီးတော့ကျွန်တော်ဖြစ်ရှင်တော့ကျွန်တော်
အဲ့ဒီကာလာမအလေဒီကောင်ကြီးနဲ့တကယ်တကွင်းဖော်ထားတဲ့ညောင်ရောက်သွားတော့အမကြီးကျွန်တော်အကိုလိုခင်ရတဲ့တယောက်ဟိုအခုကျွန်တော်ကြောက်သွားပြီသူ့နာမည်ထည့်ပြောရပါတယ်ကိုပြောကြီးပေါ့ကိုပြောကြီးကအရှိဆုံးကျွန်တော်ကဒူတရားကျွန်တဲ့လူကြီးကဘေးကတော့အုပ်တယ်မှာတိုက်ဝဲကတနာရီလောက်ပိုင်းရဖြစ်နေပြီဖြစ်တဲ့ချိန်မှာအဲ့ဒီအကိုတယောက်ကအဲ့ကြောက်သွားတယ်ကိုပြောကြီးကလှမ်းအော်သူအရှိဆုံးရောက်နေပြီခြံစည်းကိုရောက်ရောက်နေပြီသူ့ခြံစည်းကိုဘေးနားမှာကျွန်တော်အဲ့ရှင်မှာပါလဲဆိုတော့ဘယ်နာပါရှိရဲ့ကြော်ကြီးတော့နာမည်អော်တာပေါ့ကြော်ကြီးအဲ့ရှင်မှာអុធុំနဲ့တွေ့တာបាញ់ហើយអော်ပြီးပြောပြရတယ်သူ့ကိုအကုန်လုံးကតាកាត់ថាတာអော်သူ့ဘာလို့အလဲမှာဆိုတော့ဗျာតក្វិនផុតដែរណោះធីធីကျွန်တော်ရှင်မှာឈីយ៉ាងဆိုទីពីនីយ៉ាងដល់ឲ្យនីថាឡោទៅថាဗျာលោកតែខៃកាបាហួរភិលុយ៉ាងនីថាមកအဲ့ရှင်မှာသူပြောရဲ့နေရာလဲကျွန်တော်ပြစ်တာပဲတွေ့ရဲ့တွေ့တာပဲတကယ်တကယ်တော့ပြစ်ပြီးပြစ်ရှင်းပြစ်ရှင်းကျွန်တော်ឆានကုန်ရောက်သွားឆានទូណាយកုံရောက်သွားឆက်တော့ထဲနဲ့သူကအဲ့လိုអော်ပြောရဲ့ချိန်မှာသူ့ကိုတာကတ်ကဖြစ်တဲ့ချိန်မှာစနိုက်ပါတစ်ချက်နဲ့ဖြစ်တဲ့ချိန်မှာသူချိန်မှာထိပေါ့ထိရဲ့ချိန်မှာဖင်ကုန်းပြီးတော့ကုန်းသွားတာပေါ့ဗျာကုန်းပြီးတော့အလုံးက close ဆွဲပြီးတော့ကြော်ကြီးရေဆိုတခုអော်လိုက်တာអော်လဲអော်ပြီးတော့သူ့နားကို40ရေတစ်ယောက်ကြတာသူ့အပေါ်ကြီးကိုအဲ့ချိန်မှာသူမှောက်အောင်အဲ့ချိန်မှာကျွန်တော်တက်ဆွဲမယ်ရေကြံနေရေကျွန်တော်နားကို60ဘာမှတလုံးကြတာအဲ့ဝါအဲ့လိုကြီးကအေးကြီးဆိုရင်မရှိဘူးလုံးဝအဲ့ဝါဝစ်တဲ့ဟာဆိုတော့အခုချိန်ဘယ်900လောက်ရှိရေအကွေးမဲ့ကြီးစုတ်ပြတ်တက်နေရေဟာကြီးနဲ့ဝစ်နေရဆိုတော့အဲ့ရပြန်စင်းသားရေဟိုဟာဖြစ်တယ်အမကာဘာလို့ကာဘာလို့ရေးချိန်မှာကျွန်တော်ဆိုင်ပါလှမ်းပစ်တယ်ရှောင်းရှောင်းလေးတဘောတော့မှုတ်ပြီပထမကကြည်ညံ့နေတဲ့ချိန်မှာကျွန်တော်ကြည်ရှင်းနေတဲ့ချိန်မှာကျွန်တော်ဘေးကိုလှည့်လိုက်တာလှည့်နေချိန်မှာကျွန်တော်ဘေးနားကိုကြည်ကဖြတ်သွားတယ်အမကဤကွေးမကြီးပေါက်ထွက်သွားရောင်းအောင်တက်ဆွဲတယ်လုံးဝမရအောင်ဘေးကလူကြီးကိုကျွန်တော်ပြောတယ်ကာပစ်ပေးကြဆိုအဲကကျွန်တော်လက်နက်ကြီးတိတ်မဆုံးဘူးကိုလုံးဆိုတတော်ထိုးစနိုက်ပါဆိုဘလောက်လိဆိုးလဲတော့ဗျာမောင်းထောင်းပြီးပစ်နေရတဲ့ချိန်လေးအဲချိန်မှာဟိုကအตาစီးရတဲ့ချိန်မှာ8081နေရော60နေရောလှမ်းထုတ်ရဲ့ချိန်မှာလုံးဝမိโกလုံးကြီးထောက်သွားပြီအဲ့ဒါဘာမှမမြင်ရတော့ကျွန်တော်မျိုးလုံးလည်းလုံးဝဝါထောက်သွားပြီဝါထိုက်ပြီးလုံးဝတက်ဆက်လို့မရတော့ပြတကွင်းလုံးဝဖော်သွားလို့တည်ရတောင်းရဲတိုးလာပြီတိုးလာတဲ့ချိန်မှာအကလုံးပေးကကြည့်ရောရုပ်တရေဖြစ်ကုန်တော့ဥဆောင်သူကလည်းရှင်းလို့ပါတယ်နေပြည်ကံကလည်းကြောက်သွားပြီနေပြည်ကံလည်းကြောက်သွားပြီဆိုတော့လုံးဝဗျာဘာမှချိတ်ဆက်မှုကလည်းမရှိဘူးအကလုံးပြန်ဆုတ်သွားအောင်ဆုတ်ရတဲ့ချိန်မှာကျွန်တော်ကလုံးဝဆုတ်ရတာခွေးလို့နွားလို့ဆုတ်ရတာခုံးကဒီလိုကြီးဒီလိုအနေထားကိုမှမိချောင်းသွားနီးရလုံးဝဘယ်လိုမှမဖြစ်နိုင်ဘူးဒီလိုကြီးမှဒီကောင်ကြီးအပေါ်စီးရပြီးတော့အဲမှာဖုံးချောင်းအပြက်ကိုဘန်ကာယူထားတာဆိုတော့လှမ်းပစ်တာလုံးဝပြားအဲမှာလည်းကြောက်ဖို့အေးကြီးပါတော့ပြားနေတော့ဝစ်ပြီးတော့ cross over ပြီးတော့ချောင်းအောင်တေးကိုကိုတေးလူဝတ်တတ်မှတ်လိုက်တယ်တက်လက်ပြီးတော့လုံးဝသူ့တနတ်တွေပါကြီးဆက်တွေပါကြီးရက်သွားပြီးငချင်းမီးတွေပါကြီးကိုရက်သွားပြီးဆိုမှထပြေးလိုက်တာပြေးပြီးတော့အဲ့ဒီ 4D မပြစ်သေးဘူးတပိတ်တခုကိုကာဝါလောက်ပြီးတော့ကျွန်တော်လူတွေကတော့စူစီးဖို့ဆိုဒဏ်ရာလူတွေပါတယ်မှာခါထီးရဲ့လူတွေအထိဖင်ထီးရဲ့လူတွေအထိပေါင်ထီးရဲ့လူတွေအထိဆိုတော့အဲ့ဒီတုံးအောင်လုံးဒဏ်ရာလူတွေပဲအဲ့ဒါဆိုလာဆွဲတာလေဒဏ်ရာလူတွေကတော့ဆွဲပြီးတော့အဲ့တပိတ်နောက်ကတ်လိုက်ချိန်မှာဘီနောက်ကို 4D ကချချအောင်အဲ့ချိန်မှာဒီဘလူးအဲ့မှာဘလူးဖြစ်သွားတော့မသိဘူးမြေလုံးကပြာနှမ်းသွားတာပြာနှမ်းရောဘာမှမမြင်ရတော့တက်ရှူရဲ့ကြက်ပြီးတော့အဲ့ချိန်မှာဒဏ်ရာလူတွေပဲအဲ့မှာကိုယ်စိတ်ကိုယ်တင်တာငါအကောင်ကြီးပဲပါလို့မဖြစ်ဘူးတိလို့မဖြစ်ဘူးဆိုတော့တုံးအောင်လုံးပဲတန်ရလူတွေဟိုဖြစ်ပြီးတော့ပြီးတော့မှကိုလူတွေပါရင်မြင်ပြီးတော့ဘူကြီးတန်ကြပြီးတော့အာဘာမှသိမှုနဲ့အဲမှာဘူကြီးခေါ်တော့ဘူကြီးတခုလေးသားအဲ့ခုကငါညီလိုပဲခေါ်တာဒါမှအလူဘာညာဆိုတူရွာသားကဟွန်နာဖစ်ဒစီလာမသိဘူးငါပြီးကျွန်တော်တင်တယ်ကျွန်တော်အဲ့ရှင်ကိုတတိယရတယ်လောကအဲ့ရှင်ရောက်ကဘူကြီးစီလက်ထက်ရောက်မှကျွန်တော်လောကစိတ်ကိုလုံးလုံးချရတာအမကြီးမေ့ပါစိတ်ဟိုပဲရောက်ခေါ်ရောက်ထောက်သွားတာရောက်ထက်ပြီးတော့ပြန်လဲနိုးတော့အဲ့အင်းကြီးချိုးပေါင်းကြီးချိုးကြီးနဲ့အောက်ဆီဂျင်ဦးကြီးနဲ့ဖြစ်ကုန်တာအဲ့ဘယ်ရောအမှတ်ရပဲကျွန်တော်လုံးဝစကန်းထဲမှာ12ယောက်ဘူကြီးစကန်းမှာနေရဲ12ယောက်ရှိရဲထဲမှာပါမှတ်မှတ်ရပထမဆုံးကြောက်သွားတယ်အကိုပဲတိုက်ပွဲကလည်းအိမ်ကလည်းတပွဲလောက်ပဲလေးကောတိုက်ပြီးတော့သွားတိုက်တာဆိုတော့စေအပြူကရာရှိလို့ပြောရဲနားမလဲဘူးအိမ်ကလည်းဘာမှပစီးရတယ်တိတ်မပြည့်စုံအခုပြောနေရကျွန်တော်အခုကန်ရစကန်းပြုတ်ဆက်ဆိုတာရှိလို့မှတယောက်မှအခုဆိုရင်တော်တော်များပြည့်စုံနေပြီအခုဆိုရင်အိမ်ကဆိုရင်ရှိလို့ပြောရင်ဘူကြီးနဲ့နည်းနည်းတကယ်စေရီးဘာညာလုပ်တဲ့လူလောက်ပဲစကန်းပြုတ်ဆက်ကကိုင်းတာဟိုစေးပြူ ਆ ကွာနားမလဲအရင်ကဆိုရင်ဟိုစေးပြူ ਆ ခြေခံတော့ဆိုရင်ကြားထိုးပါထိုးအဲဘလူရန်တူတိုင်းခြေပိုးကြီးခံပြည့်အဲ့လိုရှိရအရင်ကမဟုတ်ဘူးသူကိုက်ကိုကိုက်ပဲအဲ့လိုဥမာဆိုခွေးလို့ပြောတော့သူကိုက်ကိုကိုက်ပဲသူမဟုတ်ပြကိုက်တယ်မလားငါလည်းပြကိုက်ရတယ်ဒါပေမဲ့ဘလူကိုက်ရမလို့ဆိုကောမသိဘူးအဲ့အဲ့လိုမျိုးရောရန်ဘလူနည်းနည်းဆန်တဲ့ကွက်တွေရှိရပြီးတော့နည်းနည်းအဲ့ဘောကလည်းနည်းနည်းဘူရောမဲ့ဟိုစေးရီးမပြည့်စုံတာရောနေနေဒူငယ်စိတ်ကမပြောက်ပြီးတော့ငါ့အောင်ချတရပဲငါကိုကြီးကြောက်သွားပြီဘာညာဆိုတော့ဒီကောင်ယူကလည်းပြန်ဖြိုးပဲလက်နဲ့ရှိသူလည်းလက်ရှိရပဲငါလည်းလက်ရှိရပဲအဲ့လိုကြာတူအခုရနောက်ဆိုတော့ပြန်စင်းလာပြီရန်သူမအင်အားဘလောက်ရှိတယ်ရန်သူလက်နက်ကဘလောက်လဲဆိုတော့သိရဗျာအဲ့လောက်နေထားလို့ဆိုဘလို့တိုက်ရမလို့ဆိုတော့သိရအရင်တော့ဆိုရင်ကြည်သူဟာလက်နက်တော့တတော်ထိုးကိုလုံးတော့တောမောင်းနေအဲ့ဒါနဲ့တတော်ထိုးကြီးပါရအောင်ပြစ်တာဗျာအဓိက
ဓာတ်ရင်းသူလည်းတန်ထွက်ရင်တနက်ဖြစ်ပြီးရောအဲ့ဒါရှိရင်ဒီကောင်ကိုပြန်တက်လို့ရမယ်အနေထားတော့ရှိမယ်လို့ထင်ထားတာဗျာဒါပေမဲ့အဲ့ရခုချိန်မှာဆန်းရရောလွဲမှားရောဗျာသင်္ကန်းစာဆိုတာလည်းပေါ့နော်ဒီလိုမျိုးတိုက်ပွဲတွေဂျားထဲမှာကြာမှာပဲဟုတ်ဟိုဟာတိုက်ရင်းလေးလာတင်ယူသင်္ကန်းစာတွေပြန်ပြီးတော့ပေါ်ထုတ်ဒီလိုမျိုးပုံစံမျိုးနဲ့ပဲရှစ်ဆက်လာခဲ့ရတာပေါ့နော်ဒီအချိန်လေးထိရောက်သွားတယ်အရင်တော့ဆခဲ့တော့ခုနလိုပေါ့နော်ဟို equipment အစမပြည့်စုံဘူးလက်နက်မပြည့်စုံဘူးစိတ်ဓာတ်ကတော့အခုချိန်ထိမကြပါဘူးเนาะဒါပေမဲ့အဲ့လိုမပြည့်မစုံဖြစ်တဲ့ခါကျတော့ခုနလိုအောင်မြင်မှုမရပဲပြန်ပြီးအထိနာပြီးဆုတ်ခဲ့ရတဲ့တိုက်ပွဲတွေလည်းရှိခဲ့ဘူးတယ်ပေါ့เนาะအခုလိုမျိုးဇတိုက်အောင်မြင်မှုရနေတဲ့အခြေအနေမျိုးရောက်ဖို့ကိုရှေ့မှာအများကြီးပြဆက်ခဲ့ရတယ်ဆိုတဲ့ဟာမျိုးကိုလည်းဒါမြင်ရတယ်ပေါ့เนาะအဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါကျေးဇူးတင်တယ်ပေါ့เนาะအခုလိုမျိုးဆက်ပြီးတော့ပါဝင်နေလို့လည်းတကယ်လေးစားဂုဏ်ယူမိတယ်နောက်ကျတော့ဒါနောက်ဆုံးအနေနဲ့ပေါ့အဓိကဒီခုတော်လိုင်းမှာလက်ရှိအခြေအနေအထိပေါ့เนาะအာညိုကြတော့ဒါတိုက်ပွဲဝင်ရင်းနဲ့လက်ရှိအခြေအနေဒီပါဝင်နေကြဒါပေမဲ့တော်လန်ပြည်သူတွေအနေနဲ့ကြတော့လေဒီတော်လန်ကြီးမှာပါဝင်နေတဲ့တော်လန်ကြီးတပ်ဖွဲ့တွေကိုထောက်ပံ့တယ်ထောက်ခံတယ်အားပေးတယ်ပြီးစစ်ကောင်စီရဲ့အမျိုးမျိုးဖိနှိပ်မှုတွေကိုတောင့်ခံတယ်ဒီလိုပုံစံမျိုးနဲ့လက်မလျှော့သွားဘဲနဲ့ဒီနေ့ဒီချိန်ထိပါဝင်နေစေဖြစ်တဲ့တော်လန်ပြည်သူတွေအတွက်ကောဘာဒီတိုက်ခိုက်ရေးတပ်ဖွဲ့ဝင်တယောက်အနေနဲ့ဘာစကားမျိုးပြောချင်လဲဟာသူ့ကိုအများကြီးသူ့တော့အများကြီးရေးပါတယ်ရှင်းလို့ပါလက်နက်ကင်လို့တော်လန်မှာမဟုတ်ဘူးတချို့ဆိုရင်ကျမရထောက်ဖို့ရထောက်ဖို့လောက်ရေးကြည့်တယ်လို့တော်လန်တဲ့လူကတော်လန်ရောက်ရေးကြည့်ရဲသူတရင်မီတာတမားတရင်မီတာဒါရေးကြည့်တယ်လို့ဒီစားဖို့တောက်ဖို့ဆိုတာကျွန်တော်တို့လူတွေဗျာစားရမှာပဲအဲ့ဒါစားဖို့တောက်ဖို့လူဝေးရဲ့လူရှိလို့လေအခုကျန်နေရက်တည်နေတာအဲ့တော့အများကြီးတို့တင်တယ်ဟိုမလူတဲ့လူကိုလည်းဘာမှပြင်မတင်ပါဘူးသူကလည်းသူ့ကိုအကြောင်းကိစ္စတူရှိတယ်လို့ဘာညာတချို့ဆိုလည်းကြားပါလေကျွန်တော်အတီဒီထဲမှာလည်းဘာညာတချို့ပြန်ကြရတာပေါ့နော်ဟိုတချို့ပြန်ပြောပြတာပေါ့အဖွဲ့သီးတွေကတချို့နေရောက်တဲ့သူတွေတချို့ဆိုရင်အိမ်တိုင်းကိုချုပ်ပြီးကိုရောင်းပြီးလှူကြရလို့ပြောတယ်တချို့ဆိုရင်ဟိုတန်ဖိုးထားရဲ့လက်စုပ်ခွင်းလေးကိုလှူရတယ်ပြီးရင်သူ့အသားကိုယ်တိုင်ကဒီထဲမှာအဖွဲ့သီးတွေမှာပါဝင်နေပြီးတော့သူ့မိကိုယ်တိုင်ကမရှိဘူးနော်နှက်ကတ်တွေရောင်းအိမ်ရောင်းလုံးဝပြန်လုံးဝသူအဓိကလူတွေရောက်ဆိုအိမ်ကအရေးကြီးဆုံးပဲလူတွေမှုကစားတာမရှိရင်ကျွန်တော်စားချီစားရတယ်အဲ့ဒါအရေးဆုံးအဲ့ဟာကိုရောင်းပြီးတော့အမေတို့ချက်လို့နေလို့ရတယ်ငါသားဒီကောင်တို့တက်ဖို့လက်နက်ကထိုးရတယ်အရင်ကရှင်းပွားရင်ကိုယ်လက်နက်နှစ်ခုဝယ်ကြရလို့ရှိရဲတချို့မပြည့်စုံဘူးเนาะဒါပေမဲ့ဝယ်ဆိုတော့ကိုယ်တက်လက်ဝယ်တဲ့အချိန်မှာကိုယ်တက်လက်စာကိုဖွဲ့စည်းရအများကြီးဟွာဖြစ်တယ်ဗျာကိုယ်တက်လက်စာကိုဝယ်ပေးမဲ့ဟာနောက်တစ်ယောက်တက်လက်စာပို့ရတယ်အဲ့လိုနီးနေဝယ်ကြတာပေါ့အဓိကဟိုဖော်ရှိုးကန်ကျင်တို့အဓိကကိုယ်ပတ်စံနဲ့ကိုယ်ဝယ်နိုင်နေဆိုရင်ဖွဲ့စည်းရဝယ်မဲ့ဟာကနောက်ထပ်မရှိတဲ့ဟိုမရှိတဲ့ဒီရမယ်ဒါအကုန်လုံးပြည့်စုံနေအောင်ရိတ်ခါရေးပါရေးတချို့ကြည်ပါလိုအပ်မယ်ဗျာဟိုဖော်ရှိုးကန်ကျင်တို့လည်းမဟုတ်ဘူးကိုယ်စဉ်းစားတာကိုယ်စီစဉ်းစားပြီးဝယ်ကြတဲ့အချိန်မှာသူ့မိကြီးကအဲ့လိုနှကတ်တွေပါရေးချို့ပြီးတော့ဝယ်ပေးတယ်ဒီကဒီပွဲအောင်ပူကြီးကြီးရဲ့အမေတို့နေတာမရှိရဲ့ကိစ္စမရှိဘူးဆက်ချောင်မှာသွားနေမယ်ဆိုတော့ဟာရီလည်းကြားတယ်အဲ့ဒီဟာရီကြားရင်လည်းတတိထပြီးတော့ဝမ်းနေဝမ်းနေရတယ်တကယ်ကျေးဇူးတွေတင်တယ်ဟုတ်ပါအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးတင်တယ်ဗောနော်ပြည်သူတွေကလည်းဆက်ပြီးတော့ဆုံးထိသွားကြမှာပဲရောဒါဒေါ်လန်ပြည်သူတွေရောဒေါ်လန်ရဲ့တပ်ဖွဲ့တွေရောအခုလိုမျိုးလက်တွဲညီညီနဲ့ဗောနော်ဒါနွေးနွေးထွေးထွေးနဲ့စီစီလုံးလုံးနဲ့တစင်ချင်းတစင်ချင်းရှစ်ဆက်သွားမယ်ဆိုရင်အနာရှင်ကတရားဘောက်ကိုပြုတ်ကြမယ်လို့ယုံကြည်တယ်ဗောနော်အဲ့တော့ကျတော့ဒီစကားဝိုင်းလေးမှာပါဝင်ပေးရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်